Okay ဒီကတော့ material resources တခုကိုဖန်တီးကြည့်အောင်เนาะအဲဒီမှာတော့က wine လို့နာမည်ပေးလိုက်မှာပေါ့เนาะwine ကိုတို့ကဒီမှာတိုက်အမျိုးအစားရပါဘူးဆိုဒီကောင်ကျတော့တို့ work mode တော့ဟိုဒီတော့ပစ္စည်း material ဖြစ်သွားပြီ okay material ပေါ့เนาะအဲ့မှာ initial မှာဒါပြင်လို့ရတယ်ဟောဒီမှာ material မှာတို့ကဒီပစ္စည်းတွေဖြစ်သွားပြီဆိုရင်ခုနဒါဒါ maximum rate တွေ availability တော့ 100% အဲ့ time ပေါ်အခြေခံပြီးပြောတာပစ္စည်းတွေ material ကျတော့ time ပေါ်အခြေခံပြီးပြောတာမဟုတ်ဘူး per unit ပေါ့เนาะတစ်ခုချင်းစီမှာပြောတာဥပမာက wine ဆိုတော့ bottle နဲ့တွက်မယ် plane နဲ့တွက်မယ်အဲ့ဒါ material ဒီမှာ bottle လို့ပေးလိုက်ပါเนาะ beauty okay bottle လို့ပေးလိုက်မယ် bottle ပေးမယ် standard rate ဆိုရှိအဲ့ standard rate ကအဲ့ bottle နဲ့သွားပြီးတော့ဆက်ဆက်ပါဥပမာဖာလိုက်ဝယ်မယ်ဒီမှာဖာ case လို့ရေးလိုက်မယ်ဆိုရင်ဟိုဘက်မှာဟိုထဲမဲ့တန်ဖို့ဒီcase ပေါ့ဒါလည်းကျွန်တော်တို့ project ကသူ့အတွက်တွက်ချက်ဖို့မဟုတ်ဘူးကျွန်တော်တို့ပါတော့ကျွန်တော်တို့ resource management မှာမြင်တော့အောင်ပေါ့เนาะ unit ကိုကျွန်တော်တို့ထည့်ပေးတာပေါ့เนาะဥပမာတော့ဒီမှာ$3 3ထည့်လိုက်မယ်ဒီမှာ tabs okay เนาะအဲ့မှာ$3ဟောပြလိုက်မယ်အဲ့ဆိုရင်သူ့ရဲ့ဝါတွေကိုတို့ကဟောဖြစ်လို့ရတယ်တွက်ချက်လို့ရတယ်ပေါ့เนาะအဲ့မှာ wine အမျိုးအစားပါတော့ material အဲ့ material မှာဘယ်လိုပုံစံမျိုးနဲ့တွက်ချက်မှာတော့ပေါ့နော် unit အမျိုးအစားအဲ့ unit ကိုမှာ per unit ပေါ့ဒီလိုတောက်ထားတာ unit တစ်ခုချင်းစီမှာဘယ်လိုတွေရှင်းမလို့ဆိုရင်ဒီငွေပမာဏရှင်းမယ်ပေါ့နော်အဲ့လိုမျိုးဟောဖြစ်လို့ရတယ်အဲ့လိုမျိုးနဲ့ကျွန်တော်တို့ရဲ့ဒီ project မှာလိုအပ်နေမယ် material resource တွေပေါ့နော် material resource ကအချိန်ပေါ်မှာသွားတာမဟုတ်ဘူးเนาะ work တို့ပါတို့ဒါအချိန်ပေါ်ကနေသွားတာ material resource ကျတော့ကျွန်တော် per unit ပေါ့ unit တစ်ခုချင်းစီမှာဘယ်လောက်တုံးဆိုတဲ့ပုံမှာကျွန်တော်တို့သွားတာပေါ့နော် okay နော်